British Council ကလုံဆောင်တဲ့တကြွလှူရှာနိုင်ငံသားများအက်တစ်စီတီဇင်အစီအစဉ်ကိုဆက်စုနှစ်တစ်ခုစာအောင်မြင်မှုတွေနဲ့အပြောင်းလဲလှူဆောင်သူ၈000ရာကျော်ရဲ့လှူဆောင်မှုတွေအပေါ်ဂုဏ်ပြုတဲ့အနေနဲ့ကျင်းပတဲ့ဖိုရမ်တစ်ခုကိုမတ်လ၁၇ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ဒီဖိုရမ်ကိုအက်တစ်စီတီဇင် Beyond a Decade of Developmental နာမည်ပေးထားတာဖြစ်ပါတယ်။လူမှုဝန်ကျင်ခေါင်းဆောင်မှုလက်ကျင့်တင်ကြားရေးအစီအစဉ်တစ်ခုဖြစ်ပြီးမြန်မာပြည်မှာ2019ကစတင်ခဲ့တာပါ။ဒါဒီ active citizen program ဆိုတာကကျမတို့မြန်မာပြည်မှာစခဲ့တာက2010တည်းကစခဲ့တာပါ။သူက social leadership program တခုပါ။သူကဒီ community leaders တွေ young people တွေကိုသူတို့ဒီကိုယ့်ရဲ့ရက်ရွာမှာကိုယ့်ရဲ့ဟိုပတ်ဝန်းကျင်မှာလိုအပ်တဲ့ဘယ်လိုခေါ်မလဲဒီအခက်အခဲတွေ issues တွေကိုတာဝန်ယူဖြေရှင်းပြီးတော့နောက်တစ်ခုကကျတော့မတူညီတဲ့အတွေ့အကြုံအမြင်တွေရှိတဲ့သူတွေကြားမှာတယောက်နဲ့တယောက်နားလည်မှုပြီးဆောက်လာအောင် dialogue ရှိအောင်အဲ့ဒါမျိုးတွေအတွက်ကိုနောက်တစ်ခါ project management skill တွေဒါတွေပံ့ပိုးပေးတဲ့ programတခုပဲဖြစ်ပါတယ်ဒီတယောက်နဲ့တယောက်ဟိုဟာပေါ့ဟိုနားလည်မှုတိဆောက်တဲ့အခါမှာမတူညီတဲ့အပိုင်းတွေရှိတယ်အမြင်မတူတာတွေရှိမယ်အဲ့ဒီအပေါ်မှာမူတည်ပြီးတော့အမြင်မတူတဲ့အခါမှာဘာကြောင့်မတူတာလဲပြီးတော့တယောက်နဲ့တယောက်ရဲ့အဲ့လိုမျိုးဟိုမတူညီတဲ့အမြင်နေကြမှာဒါဟိုရှစ်ဆက်ပြီးတော့အလုံးလုံးဖို့အတွက်နားလည်မှုကိုဘယ်လိုယူမလဲဘယ်လိုတိဆောက်မလဲဆိုတဲ့အပိုင်းတွေကိုကျမတို့ဒီ program ကနေတစဉ်အများကြီးလူငယ်လူရွယ်တွေကြားမှာပြန်ပွားချင်ပါတယ်လူမှုအကျိုးပြုစီမံကိန်းနဲ့ပေါ်ဆောင်နိုင်ရေးဟာအသည့်စီတဲ့အစီအစဉ်ရဲ့အဓိကကံတတရက်ဖြစ်ပြီးဒေတာတွင်မိဖက်အဖွဲ့30ကျော်နဲ့လက်တွဲလုပ်ကိုင်ခဲ့တယ်လို့တစ်ကြွလှုပ်ရှားနိုင်ငံသားပန့်ပိုးကူညီသူနီးပြ256ယောက်ကိုလက်ကျင့်ပေးနိုင်ခဲ့ပါတယ်။အဲ့ဒီလူတွေကနေတစဉ်လူမှုဖွံ့ဖြိုးရေးခေါင်းဆောင်8600ကျော်ကိုလက်ကျင့်ပေးနိုင်ခဲ့တယ်လို့ဆိုပါတယ်။တင်တန်းပေါ့နော်ဒီတင်တန်းကဆိုလို့ရှိရင်အရန်နဲ့မှကောင်းတာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ဒီမြန်မာနိုင်ငံမှာရှိတဲ့ပေါ့နော်ဒီပြည်နယ်နဲ့တိုင်းဒေသအားလုံးကဒီမှာလာဆောင်တယ်ပြီးတော့မှဒီမှာလာပြီးမှတယောက်နဲ့တယောက်တည်ယူကြတာပေါ့เนาะ locally engaged နဲ့ဒီဘာလဲ globally connected ဆိုတဲ့အတိုင်းပဲပေါ့เนาะဆိုတော့အရန်နဲ့မှကောင်းတဲ့ဉာဏ်ပညာတွေအမတို့ဒီနေမှာရှိတဲ့လူတွေကလာပြီးမှတည်ယူတော့ရတယ်ပြီးတော့မှကိုယ်တည်တော့မှလည်းပြန်ပြီးမှဝင်ခလို့ရတယ်ပေါ့เนาะပြန်ပြီးမှဖြန့်ဝေပေးလို့ရတယ်ဟာဒါအရန်ကိုကောင်းတဲ့အခွင့်အလမ်းတွေကိုဖန်တီးပေးနေတဲ့ program ဖြစ်တယ်ပေါ့လက်ရှိမြန်မာနိုင်ငံဒေသအသီးသီးမှာလူမှုအကျိုးပြုစီမံချက်ပေါင်း80ခုဖော်ဆောင်နိုင်ခဲ့ပြီးအပြောင်းလဲဖော်ဆောင်သူ15,000ကျော်အထိတက်ကြွလှုပ်ရှားနိုင်ငံသားများ active citizen အစီအစဉ်ကနေမွေးထုတ်ပေးနိုင်ခဲ့ပြီဖြစ်ပါတယ်